ပရိသတ်များအားလုံးပဲမင်္ဂလာပါရှင် CNI ရဲ့ Social Board အစီအစဉ်လေးဖြစ်ပါတယ်ဒီတစ်ပတ်မှာပရိသတ်တွေအတွက်ဘယ်လိုအမှုပညာအကြောင်းအရာတွေကိုရွေးချယ်ထားသလဲဆိုတော့ Music Video အသစ်ထဲကဝတ်စုံတွေကြောင့်ဝေဖန်ခံနေရတဲ့အဆိုတော် Sam Smith Grammy ဆုအများဆုံးရရှိသူအဖြစ်အဆိုတော် Beyoncé ကစံချိန်သစ်ရေးထိုးလိုက်တဲ့အကြောင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့ Music Video အသစ်ထဲကဝတ်စုံတွေကြောင့်ဝေဖန်ခံနေရတဲ့အဆိုတော် Sam Smith အကြောင်းပါပြီးခဲ့တဲ့ရက်ပိုင်းကပဲသူ့ရဲ့ Hit Single သင်းဖြစ်တဲ့I'm not here to make friends ရဲ့ music video ကိုထွက်ရှိခဲ့ပြီးအဲ့ဒီ music video ထဲမှာပါဝင်တဲ့ Sam Smith ရဲ့ဝတ်စားဆင်ရင်မှုတွေအပေါ်ဝေဖန်ပြောဆိုနေကြတာပါ Sam Smith ဝတ်ဆင်ခဲ့တာတွေကတော့ပန်းရောင်တောက်တောက်အမွှေးပွားခေါင်းဝင်အရှိကြီးပါဝင်တယ်လို့ပလဲကြိုတွေတလွတ်လပ်တောက်ပနေတဲ့လက်အိတ်တွေ nipple covering နဲ့အလှဆင်ထားတဲ့ခေါက်ဆက်နဲ့ဝတ်စုံလည်းပါဝင်ပါတယ်အဲ့လိုဝတ်ဆင်ထားတာကိုကြည့်ရတာဟာစိတ်မချမ်းမြေ့စရာကောင်းပြီးဆိုဝါလုံးတဲ့အပြင် music video တွေကတချို့ကားကွက်တရားဆိုရင်လည်းကလေးတငယ်တွေနဲ့မတင်တော်ဘူးဆိုပြီးတော့ဝေဖန်ထောက်ပြထားကြတာပါဒါပေမဲ့အဲ့ဒီဝေဖန်မှုတွေနဲ့ပတ်သက်ပြီးသူရဲ့ပရိသတ်တွေကလည်း Sam Smith နေရာမှာပိမင်ပပနဲ့တခြားသူတယောက်ကဗိုက်သားတွေဖော်ပြပြီးကနေခဲ့မယ်ဆိုရင်ဘသူကမှအခုလိုဝေဖန်နေမှာမဟုတ်ကြောင်းနဲ့အမြင်မတင်တော်ဘူးလို့ဝေဖန်နေကြတဲ့လူတွေဟာလိန်တူတွေနဲ့ဝါတဲ့သူတွေကိုမနှစ်မြို့တဲ့စိတ်တွေပေါင်းပြီးတော့ပောက်ဝဲနေကြတာဖြစ်ကြောင်းပြန်လည်ထုတ်ပြန်ခဲ့ကြပါတယ် Sam Smith ရဲ့I'm not here to make friends music video ကိုပရိသတ်တွေအတွက်ဖွင့်ပြပေးလိုက်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်အကြောင်းကတော့ Green Knight ဆိုတဲ့ရုပ်ရှင်မှာတရုတ်မင်းသမီးဖန်ပင်ပင်နဲ့အတူ Itaewon Class မှာပါဝင်တရုတ်ဆောင်ခဲ့ပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုတခင်းနဲ့ရရှိခဲ့တဲ့မင်းသမီးအီဂျိုယောင်တို့ပါဝင်တရုတ်ဆောင်သွားကြမယ့်အကြောင်းပဲဖြစ်ပါတယ်53ချိန်မြောက်ဘာလီနိုင်ငံတကာရုပ်ရှင်ပွဲတော်ရဲ့ဖော်ပြချက်အရဇလန်းအချင်းကိုပြောရမယ်ဆိုရင်ဘသူကမှအာမကိုဖို့တင်ယူခဲ့တဲ့အမျိုးသမီးနှစ်ဦးကသူတို့ရဲ့ယောက်ျားတွေစီကနေလွတ်မြောက်ဖို့ကြိုးစားရင်းနဲ့ရင်းနှီးသွားကြပြီးတော့ဆိုးမျိုးမှအတူတူစွန့်စားကြမဲ့ပုံစံပဲဖြစ်ပါတယ်။ဇလန်းပုံစံကတော့ lesbian အမျိုးသားလူမျိုးလို့လည်းသိရပါတယ်။မင်းသမီးအီဂျိုယောင်ကတော့အရင်ကလည်း LGBTQ ဆက်ကောင်မျိုးကိုတရုတ်ဆောင်ခဲ့ပူးပြီးပြီးခဲ့တဲ့ Itaewon Class မှာတော့သူမဟာလိန်ပြောင်းလဲထားသူတဦးဖြစ်ပါဝင်တရုတ်ဆောင်ခဲ့တာပါ။辛巴，好早出生。为了保证我们的旅行安全，看管好随身携带的物品，并在安检处进行安全检查。感谢您的配合。ဂရမီဆုအများဆုံးရရှိသူအဖြစ်အဆိုတော် Beyoncé ကစံချိန်သစ်ရေးထိုးလိုက်တဲ့အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်။65ချိန်မြောက်ဂရမီဆုပေးပွဲမှာအဆိုတော် Beyoncé ကဂရမီဆု4ဆုထပ်မံရယူခဲ့ပြီးတမိုင်းတစ်ချောင်းမှာဂရမီဆုအများဆုံးရရှိသူအဖြစ်စံချိန်သစ်တင်လိုက်တာပဲဖြစ်ပါတယ်။သူ့အနေနဲ့စိတ်မလုံရှားဖို့ကြိုးစားနေကြောင်းဖျားသခင်ကိုလည်းသူ့ကိုကာကွယ်ပေးလို့ကျေးဇူးတင်ကြောင်းနဲ့သူ့ရဲ့မိသားစုနဲ့ Dance Electronic Guitar အမျိုးအစားကိုတီထွင်ခဲ့တဲ့အတိုင်းဝိုင်းကိုလည်းကျေးဇူးတင်ကြောင်းပြောကြားခဲ့တာပါ။Beyoncé ကတော့သူရဲ့ Renaissance တချင်း Album အတွက် Best Dance Electronic Album ဆုအပါအဝင်ဆု၄ဆုရရှိခဲ့ပြီးတဲ့နောက်စုစုပေါင်းသူရရှိခဲ့တဲ့ Grammy ဆု32ဆုအထိရှိလာခဲ့တာပါ။ဒါဟာကွယ်လွန်သူဂန္ဓဝင်ပညာရှင် George Sodi ရဲ့စံချိန်ကိုချိုးဖြတ်ပြီးတော့ Grammy ဆုအများဆုံးရရှိသူအဖြစ်စံချိန်သစ်တင်ခဲ့တာပါ။နောက်ထပ်တင်ဆက်ပေးမှာကတော့မြန်မာပြည်သက်တွေကြားထဲမှာချစ်ပူးစာဆိုပြီးတော့နာမည်ကြီးလူကြိုက်များခဲ့တဲ့ Thai Selen တွေ Left Destiny ရဲ့နောက်ဆက်တွဲဇလန်းတွေအဖြစ်ရိုက်ကူးနေတဲ့ Left Destiny 2ဟာဆိုရင်အခုဆိုရင်80ရာခိုင်နှုန်းလောက်ရိုက်ကူးမှုပြီးစီးနေပြီဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းကိုတော့ဇလန်းတွေထုတ်လုပ်သူနွန်အာယုနွတ်ချာကအင်တာဗျူးတစ်ခုမှာပြောခဲ့တာပါ။ Left Destiny 2မှာလည်းအရင်တရုတ်ဆောင်နေဖြစ်တဲ့ Thai မင်းသမီးချော်လေးဘယ်လာနဲ့ Mr. Pop တို့ကပဲပြန်လည်ပါဝင်ထားတာဖြစ်ပါတယ်။ Left Destiny 2ကိုတော့2021ခုနှစ်နိုဝင်ဘာလောက်ခရဲကနေစတင်ရိုက်ကူးနေတာဖြစ်ပြီးတော့အခုနှစ်ထဲမှာပရိသတ်တွေအနေနဲ့ကြီးစုရတော့မှာဖြစ်တယ်လို့လဲထိုင်းရုပ်သံလိုင်း Channel 3ကနေလည်းအတည်ပြုထားတာပါပထမဆုံးတွေ့ရှိခဲ့တဲ့ Love Destiny တုန်းကတော့ပရိသတ်တွေရဲ့အားပေးမှုတခင်းနဲ့ရရှိခဲ့တာဖြစ်တဲ့အတွက်အခုရိုက်ကူးနေတဲ့ Love Destiny 2မှာရောပရိသတ်တွေစီကနေအားပေးမှုတခင်းနဲ့ရရှိမလားဆိုတာကတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်နောက်ဆုံးတစ်ပုဒ်အနေနဲ့တင်ဆက်ပေးမှာကတော့ Rolling Loud Thailand 2023ဖျော်ဖြေပွဲကိုထိုင်းနိုင်ငံကနာမည်ကျော်ပတ္တရာကဆောင်ခရန်တကြံပွဲတော်အတွင်းကျင်းပမှာဖြစ်ပြီးကဘာကျော်ဂီတအနုပညာရှင်အဆိုတော်တွေဖြစ်ကြတဲ့ခါဒီဘီ၊ခရစ်ဘရောင်း၊ထရာဗစ်စကော့တို့အပြင်နိုင်ငံတကာကအနုပညာရှင်80ကျော်ပါဝင်ဖျော်ဖြေသွားမယ့်အကြောင်းပဲဖြစ်ပါတယ်။ Rolling Loud Thailand 2023ဖျော်ဖြေပွဲကတော့ဆောင်ခရန်ထိုင်းတကြံပွဲတော်ရဲ့ April 13ရက်ကနေ15ရက်အထိပဲဖြစ်ပါတယ်။
ပတရားစာသစ်ခရိုင်ကလီဂျန်စီယမ်တင်ပတ်မှာ300ကျပ်ပါမယ်အကြီးဆုံးဂီတဖျော်ဖြေပွဲတစ်ခုလိုလဲဆိုရမှာပါအဲ့ဒီပွဲတော့ပထမနေ့မှာတော့အဆိုတော်ကာဒီဘီရဲ့တန်ဂိုရီယာအဆိုတော်ဘီဘီကတော့လာရောက်တည်ဆိုဖျော်ဖြေပေးမှာဖြစ်ပြီးဒုတိယနေ့မှာတော့ R&B King အဆိုတော်ခရစ်ဘရောင်းရဲ့အတူရက်ဂီတာမှာနာမည်ကြီးတဲ့အမေရိကန်အဆိုတော်ထရက်ဗစ်စကော့တို့ကဦးဆောင်တည်ဆိုဖျော်ဖြေသွားကြမှာပါစီရနိုင်ရဲ့ဆိုရှယ်ဘောစီစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ပတ်ဒီမှာလည်းပရိသတ်တွေစိတ်ဝင်စားနိုင်မယ့်အနုပညာအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့ဒီအစီအစဉ်လေးကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်ကြည့်ရှုပေး